တီချောပြန်လာပါပြီဒီတစ်ခေါက်မှာတော့တင်ချာနဲ့ပတ်သက်တဲ့ကြပြလေးတွေယူကြည့်ကြရအောင်နော်1နှစ်3 1နှစ်3ညီမလေးပန်းတွေကုန်456 456နွားနုမှန်မှန်တောက်98ကို98ကိုဥယျင်လေးကိုပြို10 17 12 10 17 12ကိုတိုင်းပြည်ကိုချစ်73 74 15ဗကြီးဆွဲပါလား16 19 18အမှတ်ယူလို့ပြည့်19နဲ့20 19နဲ့20အားလုံးညီညွတ်တဲ့19နဲ့20 19နဲ့20အားလုံးညီညွတ်တဲ့1နှစ်3 1နှစ်3ညီမလေးပန်းတွေကုန်456 456နွားနုမှန်မှန်တောက်98ကို98ကိုဥယျင်လေးကိုပြို10 17 12 10 17 12ကိုတိုင်းပြည်ကိုချစ်73 74 15ဗကြီးဆွဲပါလား16 19 18အမှတ်ယူလို့ပြည့်19နဲ့20 19နဲ့20အားလုံးညီညွတ်တယ်19နဲ့20 19နဲ့20အားလုံးညီညွတ်တယ်ကဲကလေးတို့ရေဒီတိချာကြပြလေးကို2မျိုးလုံးလိုက်ဆိုကြည့်ကြနော်နောက်ထပ်တိချာကြပြလေးတစ်ပုဒ်နဲ့တီတီချောပြန်လာခဲ့ပါမယ်အားလုံးပဲတတာ